လာညချမ်းပါရှင်။တနင်္ဂနွေနေ့ည9နာရီသတင်းစီစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကျွန်မကတော့ရွှေစင်ဝင်းပါရှင်။အခုဆက်လက်တင်ဆက်ပေးမှာကတော့နိုင်ငံတကာသတင်းသုံးသပ်ချက်အထူးစီစဉ်မှာဒီတစ်ပတ်တင်ဆက်ပေးမှာကတော့နိုင်ငံတကာမှာခေတ်စားလာတဲ့အင်တာနက်ကတဆင့်အယောင်းဝယ်ပြုလုပ်နေတဲ့အွန်လိုင်းရှော့ပင်းတွေရဲ့အကြောင်းမေးမြန်းဆွေးနွေးမှုပထမပိုင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်နိုင်ငံတကာသတင်းအထူးစီစဉ်ရနေကြိုးစုံနှုတ်ခွန်းဆက်တာပါတယ်ဒီတစ်ပတ်စီစဉ်အတွက်နိုင်ငံတကာမှာအွန်လိုင်းဈေးဝယ် website တွေပေါ်ပစ္စည်းတူတွေရောနှောရောင်းချမှုတွေရှိလာလို့လူတွေရဲ့ယုံကြည်မှုတွေရော့ကျလာတဲ့အတွက်သက်ဆိုင်ရာအစိုးရတွေကအမည်ပြက်စီးရင်ကျင်ညာပြီးကန့်သက်ပိတ်ပင်လာတဲ့ပြဿနာတွေကိုဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်5 plus ပရိသတ်များရှင်ဒီတစ်ပတ်နိုင်ငံတကာသတင်းအထူးစီစဉ်မှာ online shopping ဆိုတာဘယ်လိုမျိုးလဲ online ဈေးဝယ် website တွေပေါ်ဘယ်လောက်အတိုင်းအတာထိယုံကြည်သင့်လဲအားလိုက်တဲ့အားတာချက်တွေကဘယ်လိုရှိနေလဲကျမတို့နိုင်ငံမှာရော online shopping ကဏ္ဍဘယ်လောက်အတိုင်းအတာထိကြီးမားလာပြီလဲ online shopping တွေရဲ့ကုန်ပစ္စည်းတွေကိုလူတွေကဘယ်လောက်ထိယုံကြည်နေကြလဲကုန်ပစ္စည်းတုဝယ်ယူမိပြီးဆုံးရှုံးနစ်နာတာတွေမဖြစ်အောင်ဘာရီရှောင်းပြီးဘာရီဆောင်းတယ်လဲစရှိတာတွေကိုဆွေးနွေးတင်ပြသွားမှာဖြစ်ပါရဲ့ရှင်5 plus ပရိသတ်များရှင်ဒီကနေ့ခေတ်စားနေတဲ့ online ကနေရောင်းဝယ်လုပ်ငန်းကိုဘယ်သူကဘယ်တော့ကစတင်ခဲ့တာလဲဆိုတာအရင်တင်ပြလိုပါတယ်ကျမတို့သတင်းတော့ညမင်းထွန်းကအခုလိုစူးစီးတင်ပြထားပါရဲ့ရှင်ဟုတ်ပါတယ်online ကနေရောင်းဝယ်လုပ်ငန်းကိုအရင်ဆုံးစတင်ခဲ့သူကတော့ Michael Edwards ဆိုတဲ့ဆွေရင်းတည်ထွင်သူဖြစ်ပါတယ်။ Edwards ကို1942ခုနှစ်ဩဂုတ20ရက်နေ့မှာအင်္ဂလန်မှာမွေးဖွားခဲ့တာပါ။သူဟာ ID နည်းပညာရှင်တူဖြစ်ပြီး1989ခုနှစ်မှာတော့ဒီနေ့ခေတ် online shopping လို့လူသိများနေတဲ့ဆက်သွယ်ရေးစနစ်သုံးအရောင်းဝယ်လုပ်ငန်းကိုစတင်ခဲ့ပါတယ်။အဲဒီအချိန်တုန်းကတော့ e-commerce တို့ e-business တို့ဆိုတဲ့စကားလုံးတွေပေါ်ပေါက်သေးပါဘူး။ Edwards ဟာ1989ခုနှစ်မှာtele shopping လို့ခေါ်တဲ့ဆက်သွယ်ရေးလိုင်းအသုံးပြုပြီးအယောင်းဝယ်စနစ်ကိုတီထွင်ခဲ့ပါတယ်။ Addressha Ready Fusion လို့ခေါ်တဲ့နိုင်ငံတကာကွန်ပျူတာကုမ္ပဏီမှာပူးပေါင်းဝင်ရောက်ခဲ့ပါတယ်။အဲဒီအချိန်က Addressha ရဲ့ရုံးခန်းမှာ26လက်မှတ်ကာလရုပ်မြင်သံကြားဆက်တလုံးတက်ဆင်ခဲ့ပါတယ်။အဲဒီရုပ်မြင်သံကြားကလည်း Ready Fusion ကုမ္ပဏီကထုတ်လုပ်ထားတာဖြစ်ပါတယ်။ဒါပေမဲ့တာမန်ရုပ်မြင်သံကြားဆက်လို့မဟုတ်ပဲ Britain နိုင်ငံမှာဖုန်းလိုင်းကတဆင့်မိုးလေဝသသတင်းတွေနဲ့အခြားသတင်းစာသားတွေကိုရုပ်သံကတဆင့်ပေးပို့တဲ့Priestess ဆိုတဲ့ဝန်ဆောင်မှုတွေရည်ရွယ်ထုတ်လုပ်ခဲ့တာလို့ဆိုပါရယ်။ဒါပေမဲ့လည်းအဲ့ဒီအချိန်ကကွန်ပျူတာလုပ်ငန်းတွေနဲ့လုံးပန်းနေရတာကြောင့် Address တို့ဖွဲ့ဟာရုံးမဲ့တန်ကြားကိုအနည်းငယ်သာစမ်းသပ်ကြည့်ရှုခဲ့ကြပြီးကြောင်ထိုးထားခဲ့တယ်လို့သိရပါရယ်။တရက်မှာတော့ Address ဟာအားလဲတွေမှာအနားမယူရဘဲကုန်တိုက်တွေမှာဈေးဝယ်ထည့်ရတာပြင်းပြီးဖို့ကောင်းတဲ့ကြောင့်ကိုသူ့ရဲ့ဇနီးတန်နဲ့စကားလက်ဆုံကြနေပါရယ်။အဲ့ဒီအချိန်မှာပဲကုန်တိုက်တွေကိုရုံးမဲ့တန်ကြားနဲ့ချိတ်ဆက်ပြီးလိုချင်တဲ့ကုန်ပစ္စည်းတွေကိုအိမ်နံရရောက်လာရောက်ပို့ဆောင်တဲ့စနစ်ကြောင့်တွေးမိသွားပါရယ်။အဲ့ဒီနာမှာတော့ address တရားစတင်လှူရှားပါတော့တယ်။သူတို့စီမှာ priestess နဲ့နိုင်ငံတွင်းဆက်သွယ်လို့ရတဲ့ရုပ်မြင်သံကြားဆက်တလုံးရှိနေပါတယ်။ပြီးတော့ကွန်ပျူတာနဲ့ network အပိုင်းကသူတို့ကျွမ်းကျင်တဲ့ nebel ဖြစ်နေပါတယ်။အဲ့ဒီအချိန်ကစပြီးရုပ်မြင်သံကြားရဲ့ဖုန်းလိုင်းရဲ့ကွန်ပျူတာရဲ့စုပေါင်းပြီး tele shopping လို့ခေါ်တဲ့စနစ်တစ်ခုကိုတည်ထောင်လိုက်နိုင်ပါတယ်။အဲ့ဒီစနစ်ဟာအခုမြန်မာခေတ်မှာ online shopping လို့ခေါ်တဲ့ e-commerce e-business ဆိုတဲ့ platform တွေရဲ့ပထမဆုံးခြေလှမ်းတစ်ရပ်ဖြစ်လာခဲ့ပါတယ်ခင်ဗျာ။ဒါကတော့ online shopping ကိုဘယ်သူစတင်ခဲ့တယ်ဆိုတာကိုသတင်းတော့ညမင်းထွန်းကတင်ပြပေးခဲ့တာပါအခုဆက်လက်ပြီး online shopping တွေရဲ့အားသာချက်အားနည်းချက်တွေ online ကဈေးဝယ်မယ်ဆိုဘယ်လိုအချက်တွေကိုဆောင်ရမလဲရှောင်ရမလဲဆိုတာတွေနဲ့ကျမတို့မြန်မာနိုင်ငံမှာရော online shopping တွေရဲ့အခန်းကဏ္ဍဟာဘယ်အခြေအနေထိရောက်နေပြီလဲလူတို့ရဲ့ယုံကြည်မှုအတိုင်းအတာကရောဘယ်လောက်ထိရှိနေလဲ online shopping ကိုနိုင်ငံခြားပစ္စည်းတွေပဲရေးပန်းစားခံမလားကိုနိုင်ငံထွက်ကုန်တွေကအွန်လိုင်းမှာခေတ်စားလာဖို့လှုပ်ဆောင်တင်နေပြီလားစတာတွေကိုဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်။ကျမတို့သတင်းတောက်ချုပ်မြတ်သူအောင်ကတွင်ဆုံမင်းမြန်းတင်ဆက်ထားပါတယ်ရှင်။ပြည်သူများမင်္ဂလာပါခင်ဗျာ။နိုင်ငံတကာသတင်းအထူးသုံးသပ်ချက်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်။ကျွန်တော်တို့ဒီကနေ့ဆွေးနွေးမှာကအင်တာနက်ကနေရောင်းဝယ်ပြုတဲ့အွန်လိုင်းရှော့ပင်းတွေအကြောင်းပါ။နိုင်ငံတကာမှာအွန်လိုင်းရှော့ပင်းတွေဘယ်လိုလုပ်သလဲ။မြန်မာပြည်မှာအွန်လိုင်းရှော့ပင်းတွေကတော့ဘယ်လိုလည်ပတ်နေသလဲဆိုတဲ့အကြောင်းတွေကိုဆွေးနွေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဒီနေ့ဆွေးနွေးပေးဖို့ဖိတ်ခေါ်ထားတဲ့သူတွေကျွန်တော်ပရိသတ်ကိုမိတ်ဆက်ပေးနေပါတယ်။ကျွန်တော်ရှင်းမှာတွေ့နေရတော့ဆရာဦးအောင်ချိန်ပွားပါခင်ဗျ။စီဝိုင်းပညာရှင်မှာဒီဘက်ကဆရာဦးခင်မောင်ညိုပါဘောကပေတာဦးခင်မောင်ညိုလို့ခေါ်ပါတယ်။စီဝိုင်းပညာရှင်တယောက်ပါ။ဒါကတော့ကျွန်တော် short.com က sell ဖွဲ့ခေါင်းဆောင်မအေးမိအောင်ပါခင်ဗျ
ကျွန်တော်မင်္ဂလာပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဆန္ဒမိတ်ဆက်လိုက်တဲ့အချိန်မှာပဲကျွန်တော်တို့လက်ရှိကျွန်တော်တို့မြန်မာပြည်မှာ online shopping တွေကလည်းတော်တော်လေးထုံထုံပေါက်ပေါက်ဖြစ်လာတာပေါ့နော်ဆိုတော့နိုင်ငံတကာမှာလည်း online shopping တွေရှိပါတယ်ဆိုတော့ပထမဦးဆုံးအနေနဲ့ဥက္ကောင့်ချိန်ပေါ်ကိုမေးချင်တာကနိုင်ငံတကာက online shopping တွေကဘယ်လိုလဲပတ်နေတယ်လဲဆရာနိုင်ငံတကာမှာ online shopping စတဲ့အချိန်ကတော့ဟိုတကယ်ဟိုထင်းထင်းရှားရှားအောင်မြင်မြင်စတာကဟို2000ပြည့်နှစ်လောက်ကြာမှာပါနော်အဓိကကတော့ online shopping ဆိုတာနဲ့တပြိုင်တည်း online payment ကနောက်ကတပြိုင်တည်းပါလာပါမယ်เนาะအဲ့တော့ payment ဆိုတာကတော့ဒီသူက internet payment gateway ဆိုတာရှိတယ်အဲ့တော့ဟိုကပေါ့ internet ကနေပြီးတော့ internet တကားပေါင်းထဲဝင်ပြီးတော့မှเนาะငွေပေးချေတယ်စနစ်ပေါ့เนาะအဲ့ဒီဟာကပူတွဲပါရသလို online shopping ဆိုတာနဲ့တပြိုင်တည်းเนาะဒီตัวဟို website ရှိရမယ်เนาะဒါမှမဟုတ် internet protocol ရှိရမယ်နောက်ပြီးတော့ကြာတော့ဟိုရောင်းတဲ့လူတွေကเนาะသူတို့อ่ะဟိုသူတို့ရဲ့ပစ္စည်းကိုဟိုကြောညာတာမဟုတ်ဘူးသူတို့ပစ္စည်းကိုတခါတည်းဟိုဟိုပေါ့ဟို quotations ပေါ့ trade quotations ဒီပစ္စည်းသူတို့ရောင်းမယ်ဆိုပြီးတော့မှန်ပစ္စည်းရဲ့ specification တိတိကျကျလေးကိုဖော်ပြရတယ်ဖြစ်နိုင်ရင်ပစ္စည်းရောင်းမဲ့ပစ္စည်းတစ်မျိုးချင်းရဲ့6တောင်6ပုံ6မျက်နှာနေပြီးတော့ဓာတ်ပုံရိုက်ပြီးတော့သူ့ရဲ့ ask numbers pass numbers model စသဖြင့်အကုန်လုံးဖော်ပြပေးရတယ်အဲ့ဒီလိုဖော်ပြတဲ့ဟိုဟာလဲသူတို့ international standardization organization ကအသိမှတ်ပြုတဲ့ISO အပတ်နဲ့လည်းကိုက်နေရမှာဖြစ်တယ်လို့သူတို့တတ်မှတ်သူတို့ကိုယ်တိုင်တတ်မှတ်တဲ့ specification နဲ့လည်းကိုက်နေရမှာအဓိပ္ပာယ်ကရောင်းမဲ့လူသည် prestige ဖြစ်ရမယ်ရောင်းမဲ့လူသည်ဟိုဟာပေါ့တကယ်ကိုဟိုဟိုဟာပေါ့ဂုဏ်သိက္ခာရှိရမယ်အဲ့ဒါသူတို့ပစ္စည်းကိုတင်လိုက်ရင်အဲ့ဒီအတိုင်းပို့တိုင်ရမယ်အဲ့ဒါလိုအပ်ချက်ပေါ့နော်နောက်ပြီးတော့မှတခါဟိုသူတို့ဝင်မဲ့လူဘိုင်းကလည်းသူက credit card ရှိကိုရှိရတယ်အဲ့ credit card သုံးတဲ့နိုင်ငံဖြစ်ရမယ်ပေါ့နောက်ပြီးတော့ကြာတော့ဟိုပေါ့ဝင်မဲ့လူကလည်းသူ့ရဲ့ address နဲ့ protocol address ရှိရမယ်အဲ့တော့ဟိုဝင်မဲ့လူကရောင်းမဲ့လူရဲ့ပစ္စည်းကိုကြည့်ပြီးကြိုက်ပြီးဆိုတဲ့အခါကျတော့သူကမှားမှာဟို purchase order လုပ်မယ်အဲ့ဒီထဲမှာတယ်နိုင်ငံတကာမှာတကယ်အဖြစ်ပြက်ကိုယ်တိုင်လေးမြင်ခဲ့ရတာပြောရရင်တော့ဟိုသူတို့ကတော့အဲ့တော့ handset တွေကိုသုံးခဲ့တယ်အခုတော့ handset တွေသုံးတယ်ဘာလို့လဲဆိုတော့သူက screen က4ဦးတပြိုင်တည်းမြင်နိုင်မှပိုကောင်းတာအနည်းဆုံးတော့3ဦးမြင်ရတယ်အဲ့ဒါမျိုးတွေသုံးကြတယ်ပေါ့နိုင်ငံတကာမှာဥပမာခုနဟိုဆိုပါဆိုအမေရိကကဒီ internet incorporation တကူကသူက server ရဲ့ spare parts တွေရောင်းမယ် memory တွေ drive တွေတော့ hub တွေဟိုဘာတွေ router တွေအဲ့ဒါတွေတင်လိုက်တဲ့အခါမှာဝင်မဲ့လူကကြည့်ပြီးတော့ဈေးနှုန်းမှာပါပြီးသားเนาะအဲ့တော့ဟိုဈေးနှုန်းမှာကြည့်ပြီးတော့သူကဝယ်မယ်ကောင်းပြီဒီဈေးနဲ့ကြိုက်ပြီเนาะဈေးစစ်ရင်လည်းရသေးတယ်ဘာကင်လုံးလို့လည်းရသေးတယ်ပြီးရင်သူကဟို purchase order တင်မယ်တင်းပြီးလိုအပ်ရင်စာချုပ်ချုပ်မယ်နေရင်အများရင်နေရင်တော့ဒီတိုင်းပါမယ်ဆိုရင်သူကဘာလုပ်လဲဆိုတော့ courier service ကိုတခါမေးသူကမေးရတာသူကဟိုရောင်းမယ်လူကိုဝယ်မယ်လူကမေးတာကောင်းပြီခုရောင်းမယ်ကဲဘယ်နေ့ဥပမာဆိုပါစို့အခု January 31ရက်နေ့မနေ့9နာရီအရောက်သူ့ဒီဟိုဆိုလိုတာအမေရိကဟာဂျာမန်ကလည်းဝယ်တာပဲဟောင်ကောင်လည်းဝယ်တာပဲစင်ကာပူလည်းဝယ်တာပဲအဲသူတို့စီကို January 30ရက်နေ့31ရက်နေ့မနေ့9နာရီအရောက်ပို့နိုင်လားမေးတယ်မေးတဲ့အခါမှာရောင်းမဲ့လူကအဲ့ဒီကိုရီးယား service ဆိုတခါချက်ချင်းဖွင့်ဖွင့်လိုက်တာ ਨੇ အဲ့ဒီ screen ထဲမှာပေါ်လာတယ်ဟုတ်ကဲ့ပေါ်လာတော့ဟိုကကြည့်တယ်ဝယ်မဲ့လူရဲ့ address ကိုလည်းနှိပ်လိုက်ရင်သူကလမ်းမှမြင်ရတယ်ဟုတ်ကဲ့နော်အဲ့ကြည့်ပြီးတော့ဟာသူတို့ပို့နိုင်တယ် guarantee ပေးလိုက်အာနာအမခံလိုက်လို့ရှိရင်ဟိုကကောင်းပြီဝယ်မယ်ဆိုရင်အဲ့ဒီ3ဦး3ဖလဲဟိုပေါ့အတိပတ်စာချုပ်ချုပ်ချုပ်ဒါမှမဟုတ်လို့ရှိရင်လည်း purchase order လေးလုပ်ပြီးတာနဲ့ပို့လိုက်တာပဲဝင်ဖို့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဒါကတော့ဆရာပြောသွားတာနိုင်ငံတကာမှာဆိုလို့ရှိရင်ဒါ payment ပေါ့နော်ဒါသူတို့ကတော့တော်တော်လေးတွင်တွင်ကြဲကြဲထိထိရောက်လုံနိုင်နေတဲ့အခြေအနေပေါ့ဥက္ကမောင်ညိုအနေနဲ့ရောကျွန်တော်တို့နိုင်ငံတကာက online shopping တွေနဲ့ဒီမြန်မာပြည်က online shopping တွေဘာတွေများကွာလဲမြန်ပြောရရင်တော့မြန်မာနိုင်ငံမှာဟိုဆရာတို့
လူကြီးပိုင်းပဲဆိုကြပါတော့เนาะဆရာတို့လူကြီးပိုင်းနဲ့တိတ်မပတ်သက်တယ်လို့ပဲဟုတ်ကဲ့เนาะအများကြီးလူငယ်ပိုင်းနေပေါ့ဘာဖြစ်လို့ဆိုတော့ဆရာတို့ကဟိုတယ်လီဖုန်းကိုကြည့်ရတာပြရတာလည်းခက်တယ်ပေါ့စသဖြင့်ပေါ့เนาะဟို ID ကို ID literate မှာလည်းတိတ်ပြီးတော့ ID မှာတိတ်မသုံးတတ်ဘူးပေါ့အဲ့တော့အများကြီးလူငယ်ပိုင်းနေเนาะဆရာဆိုရင်ဒါ online shopping အကြောင်းကိုဆရာသမီးကိုမေးရဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့ तू ကလက်တွေ့လည်းဝယ်သုံးတာပေါ့အဲ့တော့ဒီမှာတော့ဟိုเนาะနောက်တစ်ခုကတော့ဆရာပြောတာနဲ့ဆက်ဆံဆရာပြောတာနဲ့မြန်မာနဲ့တော်တော်လေးကိုဟိုမြန်မာတော်တော်လေးကြိုးစားဖို့လိုသေးတာပေါ့เนาะဟိုမှာတော့ဇီဝရဲ့ဆောက်ဦးကြီးတစ်ခုလုံးနဲ့ငယ်အစိပ်ပိုင်းတစ်ခုအနေနဲ့ပါဟိုဆရာတို့ဒီမှာတော့เนาะဟိုဆရာလက်လမ်းမီတာပြောရမှာတချို့ကလေးတွေဆိုဝင်ဆော့တာပဲအပြောတက်တက်ပေါ့နောက်မှားတာလဲအများဟိုပေါ်တတ်နိုင်တဲ့သူတွေမှားတာလဲရှိရဲ့နောက်တော်တော်ဟိုကြီးကြီးမားမားမှားတဲ့ high လဲရှိရဲ့အများအပြားသုံးတာလဲเนาะတမီးတို့လူငယ်တွေပဲသုံးကြသေးတယ်ထင်တယ်ဆိုတော့ဆရာပြောတယ်လို့ပေါ့နော်ဒီဟိုစူးစမ်းစရာတွေကစောစောပေးမယ်ပေါ့ပေးမယ်မှာလဲအခုကတော့နောက်ဟိုသွားပြီးပစ္စည်းပေးလိုက်လို့ရှိရင်ငွေချေတဲ့စနစ်ကိုပဲเนาะသုံးတာများဆိုတော့အဲ့ဒါတွေကလည်းဘန်စနစ်ပေါ့နော်ဘန်စနစ်မဖွင့်ပြမတူတဲ့တည်းကအမနေ့ကပဲထင်တယ်เนาะဟိုဗီဇာကအခုမြန်မာနိုင်ငံမှာဒါမြန်မာဟိုခါတိုင်းကတော့အပြင်မှာပဲသုံးလို့ရတယ်အခုပြည်တွင်းမှာလည်းသုံးလို့ရပြီဆိုပြီးတော့ဘိုဘန်ခွင့်ပြုလိုက်ပြီဆိုတော့တရင်ကိုကြားရတယ်ပေါ့အဲ့တော့နော်ဆရာတို့ကဒီလုပ်ငန်းကြီးတစ်ခုဟာအင်တာနက်ကနေပြီးရောင်းနေဝယ်တဲ့လုပ်ငန်းကြီးတစ်ခုဟာစီးပွားရေးအဆောက်အဦကြီးတစ်ခုလုံးရဲ့အစိပ်ပိုင်းအနေနဲ့ပါကူပါစေခြင်းသူဘေးရောက်နေတယ်အခုကတော့အစပြိုးတဲ့အဆင့်ပဲရှိသေးတယ်နော်တကယ်ရောက်ဖို့ကဆရာတို့အများကြီးကြိုးစားအောင်လို့မြင်ပါတယ်ဟုတ်ပါခင်ဗျာနောက်တစ်ခုကကျွန်တော်တို့ဒီဘက်မှာဆိုလို့ရှိရင်ပေါ့နော်လူတိုင်းကဖုန်းပေါ်ကနေဈေးရောင်းဈေးပဲလောက်တာလဲတော်တော်များများတွေ့ရပါတယ်ဆိုတော့ online page တစ်ခုထောင်လိုက်မယ်အဲ့တော့မရှိတဲ့ပစ္စည်းကိုတင်ရောင်းလဲရောင်းမယ်တဘောကနော်နောက် group တွေကဝင်ရောင်းမယ်ဆိုတော့လူနဲ့လပိတ်ဆိုင်ထိုင်ပြီးတော့ဖုန်းနဲ့အဲ့လိုဈေးရောင်းလို့ရတဲ့အနေအထားရယ်တွေ့လာပါတယ်နောက်ဒီ online shopping တွေရဲ့အားသာချက်ပေါ့နော်အိမ်ထဲမှာနေပြီးတော့ तू အပြင်ကိုဈေးထွက်ဝယ်ဖို့ကြောင်းမျိုးကြောင်းမဖြစ်နိုင်ဘူးဆိုရင် online shopping ကတချို့ကတော့အလွယ်တကူဒါမှားပြီးတော့ဝယ်လိုက်တာပေါ့နော်ဆိုဒီနေရာမှာ online shopping ရဲ့အားသာချက်ကဘာဖြစ်မလဲခင် online shopping ရဲ့အဓိကဒီအားသာချက်တွေကတော့ဟိုမော်လီခုနကပြောခဲ့လို့ပဲအိမ်ထဲကနေပြီးတော့အစည်းဝယ်လို့ရတယ်တချို့ဆိုလို့ရှိရင်ဒါဒီ web page တခုမဟုတ်ဘဲနဲ့ mobile app တွေမှာလည်းဒါအစည်းဝယ်လို့ရတာမျိုးတွေရှိတယ်နောက်ထပ်တစ်ခုပါရှိသေးလဲဆိုလို့ရှိရင်ဒီသွားရဲအခုနောက်ပိုင်းဆိုရင်ဒီကားတွေအရန်တက်တဲတာမျိုးတွေရှိတယ်အဲ့ခါမျိုးကြရင်ဒီအိမ်ကနေပဲအစည်းဝယ်တဲ့အတွက်ဒီ transportation ကြီးတွေလည်းတက်တာသွားမယ်အချိန်တွေလည်းစေဖြစ်မယ်နောက်ဆုံးတစ်ခုပါတက်တာသေးလဲဆိုလို့ရှိရင်ဒီကုန်လိုက်သွားတဲ့အခါကိုလိုချင်တဲ့ပစ္စည်းတစ်ခုကိုဟိုလိုက်ရှာရမျိုးတွေရှိတယ်ဒါပေမဲ့ online shopping မှာကြောက်ရှာစားမလို့ဘူးသူ့ရဲ့ဒီ category လေးပြထားတဲ့ကိုလိုချင်တာလေးကိုပဲယူလိုက်ပြီးတော့ဖဏဆိုရင်အမဖဏယောက်ျားစီလားမိန်းမစီလားဆိုမြင် brand နဲ့အကုန်သူပြထားတယ်မှာကိုစိတ်ကြိုက်လေးတွေယူချဲရုံပဲဆိုတော့ဒါအများကြီးကိုတက်တာရယ်ပေါ့နော် online shopping ကဆိုတော့အဲ့နေရာကတော့အားသာချက်ပေါ့နော်ဟုတ်ကဲ့နောက်တစ်ခုညင်မိတာပါကျွန်တော် online shopping မှာဆိုလို့ရှိရင်တို့ပစ္စည်းအစမ်းလေးတွေလည်းမကြာခဏတွေ့ရတယ်နော်အချင်းပြေးစက်လိုဟာမျိုးတော့ဆရာတို့ဟုတ်တယ်အပြင်းပါတွေ့နေနော်အဲ့လိုအချင်းပြေးစက်လိုဟာမျိုးတော့ပိုးဟက်ပြေးတာပေါ့ဒါမှမဟုတ်လေတော့ဒီလိုပစ္စည်းအစမ်းတွေရောင်းနိုင်တာကို online shopping အားသာချက်ဖြစ်မလားအဲ့ဒါလည်းပါတယ်တချို့ကြတော့ဒီကိုရိုင်းကိုဒီ China တို့ဒီတခြား market တွေကိုတွားပြီးတော့ပစ္စည်းလေးတွေထည့်လာပြီးတော့ဒီ online မှာပဲရောင်းနေတချို့ကြတော့ဒီဟို physically ဆိုင်ပြလို့ရှိရင်တို့မှဒီဆိုင်ငါးတွေဝန်ထမ်းငါးတွေကိုမှ online ပေါ်မှာပစ္စည်းလေးတင်တဲ့အတွက်ဒါဟိုလူတိုင်းကိုစီးပွားရေးတွေလုပ်လာတာပေါ့နော်ဟုတ်ကဲ့ဆရာဟဲ့ဆရာ तू ပြောတာဆရာဘယ်လိုမြင်လဲဆရာဟုတ်တယ်ဆရာတော့ကိုကတော့ဟိုရောင်းတာနော်ပြည်တွင်းပရိသတ်ပေါ့လေပြည်တွင်းပရိသတ်ဟိုလုပ်ငန်းကကိုကဟိုတေးသေးလေးဆိုတာလူတိုင်းလုပ်လို့ရတယ်ပေါ့နော်လူတိုင်းလုပ်လို့ရတဲ့အစင်းနဲ့ပါတယ်အဲလုပ်ငန်းကြီးကြီးမားမားပေါ့နော်သမီးပြောသလိုပေါ့ရွေးချယ်ခွင့်ရှိတယ်ပစ္စည်းတွေအများကြီးရွေးရှိတယ်ဒါပေမဲ့ဆရာကဘာသတိထားမိလဲဆိုတော့နော်ဆရာပြောတာနဲ့ဒီသမီးပြောတာနဲ့ဆက်ပြောကြားရတယ်နေပြီးတွေးပြောအောင်ဆိုရင်နော်ပြည်တွင်းကလူတွေကိုရောင်းနိုင်တဲ့ပစ္စည်းတွေတော့ဆရာတို့နော်ကျွန်တော်တော်များတယ်ဒါပေမဲ့ပြည်ပကိုရောင်းစရာတော့နော်သိပြောမလုပ်ကြသေးဘူးအဲ့တော့ပြည်တွင်းကလူတွေကတော့အခုသုံးနဲ့သုံးတန်းနေပေါ့နော်အခုသတိထားမိသလောက်ဆိုအမေရိကန်ပစ္စည်းကိုလည်းမှားတယ်ဟလားဥရောပပစ္စည်းတွေကိုလည်းမှားတယ်ဆိုတော့အဲစားသုံးတဲ့သူအနေနဲ့တော့အဆင်ပြေတယ်အဆင်တော်တော်လေးကိုအဆင်ပြေတယ်လို့ပြောနိုင်တယ်ဒါပေမဲ့ထုတ်လုပ်တဲ့သူအနေနဲ့တော့ဆရာတို့ဒီပြပါဈေးကွက်ကိုဒီ online ကနေပြောတိတ်ပြောအားကိုလို့မရသေးဘူးလို့ဆရာမြင်တယ်အဲ့ဒါလေးပါအဆင်ဖြစ်စေချင်တာပေါ့ဟုတ်ကဲ့ဒါလည်းတနည်းတဖုံပေါ့နော်အခုကတော့လူကျင်တဲ့ပစ္စည်းရိုက်ရှာရင်တော့ထွက်လာတဲ့အနေထားတွေတော့ရှိရတယ်အမေရိကန်ပစ္စည်းဘာလို့ page တွေကလည်းအများကြီးပဲနော် online မှာဈေးကလူတိုင်းဒီဘောက်လောက်လို့ရောင်းနေတယ်လို့ဖြစ်နောက်တစ်ခုက online shopping မှာကျတော့
young CEO, a little tiny poor recruit, blue tartale. A little tartale, so the Maru di Shotogonama online shopping ma, a Tikaro customer savvy pono, the customer savvy go Marua di online matin, hurry, PC, the knowledge they go, a PP tire dread, so the customer savvy got let any up his order, say promote and it to do before, so do a DPC, Ata, the Anne, who do a customer, you seem that be able, no? So out. Baby, your price will win on it. Online shopping in Malaysia, one. She buys it. Lungan thing, the Lugin, Gil. Okay. Lungan de Jaro, not the middle or Lungan Chide Kajaro, who are Thai service Pedro Yarbon. But Lungan de Jaro do a very Bamabimar delivery service, Lucora Sabo or a courier service. But not a delivery service in the Dwarat in Lungan de Liriaro. Okay, sir. The two D company regard the logistic by Uber, the ten load time you see. So a short of Gomale, Dilumio, the go by logistic, let's see it. A bit the char, the Mima, Yangum, you can pass on the charity, that party, don't know, really, she buy. No, through a through a Jima zero as an answer to change it all, to pay that in payment. Online shopping on a Salina alone, Malu, I ran her as it. The Dalet through Ada Jalu Pilian. The man, women are all, she buy, sir. Arabales or online shopping are that do. จ่าอะไรเนี่ยปิซี่อ่ะอ่อตะตะเยเยกั่นจิโหลเลยไม่เอาอเมนเนี่ยจ่ายตัวเลยมาไล่เลยลาปุ๋เลยลาปุ๋เรามากั่นจิเรามากูโหลจินเนี่ยปုံสันไม่หุบเดเปตนาบ่เนาะเสี่ยวกุ้งหมองเนี่ยอ่ะบ่รู้อเมนเนี่ยเปอะอ่ะโหตะเก้กงเด็กก็ชื่อเปอเนาะตะเก้โปรเฟสชันเนี่ยเปอ่ะอะนี่หลูမျိုးอ่ะบ่หลุบอ๋อบาเปิ้ลซอดีลุบไล่ตาเนี่ยอะนี่ โอ้โกเวเร่เว็บไซต์กาคงเด็กกาชื่อเนี่ยหาหุบแล้วไม่หุบล่ะสว่าเลยสิทธิ์หลุยาเนาะบาเปิ้ลซอดูอ่ะมะเนตะเนี่ยมาตินท่าล่ะอ้าวกว่าคอมเมนต์นี่อูจีไลคอมเมนต์นี่เปเบลูโหล่ะคอมเพลนนี่เปเบลูเผยชินเลยก็ล่ะนอกตะกว่าโกตังเงินเนี่ยอ่ะไอ้ไอ้หามาวินปิ้วยาวๆกวยจ๋าบะเนี่ยวสิเลยบ่เออล่ะมะเนตะเนี่ยมากောက်ตินปิ้วมาถ่าปิ้วลุเตหามิวผิดดล่ะนอกตะกว่าတော့ เนาะหูน้าอลวยซุงนี่ก็ตะเซนสกาตะเซนน่ะบ่เลยเมนเกลีดิเฉยๆสุดแล้วเบยอ่ะไม่ก้าวเบยอ่ะก้าวเลยสว่าติเออดีคิดมาก็อ้ายเองก็ออนไลน์มาเลยโป้ขันหามาเว้ยเนาะอะบดุด้าไปมั้ยบดุมาด้าไปไม่ดูไม่ใช่โอเคเสียเสียเปล่าเลยซะๆซินซาพี่แล้วน้าโหลไลน์ไลน์แล้วชื่อเนาะชื่อครับผมไลน์ไลน์ชื่อหูซีล่วยอ๋อปะสันลั่วกันพี่แล้วปะสีจ้องมะล่ะเราพี่จ้องพี่แล้วปะสันไม่ล่วยเราเลยชื่อเนาะไอ้ไอ้นี่หาเลยชื่
ားပစ္စည်းဆိုနှစ်ပတ်သုံးပတ်ကြာမယ်ပေါ့နောက်ကောက်ပြောင်းမာလိုက်တယ်နောက်ကြတော့ဒါဈေးနှုန်းတွေကလည်းပြောင်းသွားတယ်ဈေးနှုန်းတွေကလည်းပြောင်းသွားတော့ခါကြတော့ဟို delivery သမားကလည်းဒါပေးဖို့ခက်တယ်ဒါဟိုမာတဲ့သူကလည်းအဲ့ဒီတုန်းကတော့ပတ်စံကြီးလို့မာတာလေဈေးနှုန်းကလည်းအဲ့ဒီလောက်တက်သွားတယ်သူကလည်းတခြားကိစ္စတွေနဲ့သုံးပလိုက်လို့ကုန်သွားပြီဆိုတော့အကွာကြသွားနောက်အဲ့လိုဟာလေးတွေရှိတယ်ဒါပေမဲ့အဲ့လိုပြဿနာကိုအခုလောဆယ်တော့တော့ဘယ်သူမှမဖြေရှင်းနိုင်သေးဘူးโอเคเสี่ยอู้อ่ะจริงป่ะครับเนี่ยตรเราดูดีออนไลน์ช้อปปิ้งเนี่ยมาแล้วซีนนุ่มหมดเนาะซีนนุ่มปรารถนาก็สอกุนไนท์เนี่ยมาวอร์เลยဆိုလို့ရှင်เนาะตะซีออนไลน์เนี่ยมามั้ยဆိုရင်เนาะตะซีไอ้มาบาแชทแชทก็ตัดเลยဆိုတော့ดีเดลิเวอรี่โหลแชทแชทမျိုးတွေပေါ့เนาะဒါမျိုးတွေตัดတယ်ဆိုတော့สอနိုင်ငံတကာเนี่ยရှင်ရောဒီซีนนุ่มเนี่ยဘယ်လိုกว่าช้าနိုင်ငံတကာมาซีนนุ่มอ่ะ price validity ဆိုတာရှိတယ်โอเคไอ้นี่ยาวเนี่ยวอร์ได้หลูอ่ะနော်အဲ့ဒါသိထားမယ်ရောင်းတဲ့လူကသူ့ရဲ့ပစ္စည်းရဲ့ price validity ကိုတခါတည်းဖော်ပြထားပြီလားသူကနော်ဒီဈေးက up to 31st march လို့သူဖော်ပြထားရင်အဲ့ဒီဈေးကသူကပြောင်းကုန်မပြောင်းဘူးသူတို့ကတော့ခုနပြောလို့ဟို status ရှိပြီးသားဟိုအဲ့တော့မပြောင်းဘူးမပြောင်းတဲ့လူပူစရာမလိုဘူးပေါ့ဈေးနှုတ်နဲ့ပတ်သက်လို့ပေါ့နော်နောက်တစ်ခုကတော့ဟိုနိုင်ငံတကာမှာကကုန်ပစ္စည်းအရောင်းဝယ်လုတ်တဲ့အခါမှာသူတို့ကအရန်ပွင့်လင်းရှင်းတယ်เนาะဟိုလုံးဝ complete အတက်မခံဘူးဆိုလိုတာပစ္စည်းတစ်ခုကိုတခြားနိုင်ငံမှာလာပဲပို့လိုက်တယ်ရောက်သွားတယ်သူတို့ဒီပြတဲ့အတိုင်းဖြစ်ကိုဖြစ်စေရမယ်စိတ်ချရတယ်ပေါ့လုံးဝစိတ်ချရတယ်စိတ်မချရရင်လည်းအဲ့ဒီဟာပြုတ်သွားလုတ်စားလို့မရလုတ်စားလို့မရတဲ့အတွက်နောက်လည်းသူပေါ်လာမှာမဟုတ်ဘူးပေါ်လာမှာမဟုတ်တဲ့အတွက်သူတို့ကတားရှည်လုတ်နေကြတယ်သူအထူးဖြင့်အကြီးစားတွေပေါ့အခုသူတို့ပြည်တွင်းကိုပဲဥပမာပြောကြဆိုเนาะပစ္စည်းအမေပေါင်းတောင်းတဲ့ခြီးပြီးတော့ကင်တွယ်လုတ်ကင်နေတဲ့ဟိုလုပ်ငန်းကြီးတွေကြတော့ဘယ်သူတို့ဟိုနာမည်ပြက်ခံမလဲเนาะဟိုပေါ်ပင်ထလုတ်တဲ့လူကတော့ခဏအပျော်လုတ်တာလည်းဖြစ်ချင်းဖြစ်မှာပေါ့เนาะတဘောကအပျော်ရောင်းအပျော်ဝယ်တွေလည်းရှိတယ်ကြက်ရောင်းကြက်ဝယ်တွေလည်းရှိတယ်အဲအဲ့ဒါတွေကတော့စီးပွားရေးလောကအမြင်နဲ့ကြည့်မယ်ဆိုရင်တော့ဒါကဟိုပါသူ့အလိုလိုဟို
ဟိုပေါ့ equilibrium ဖြစ်သွားပါပဲเนาะပျောက်ရမယ်လူကပျောက်သွားမှာပဲမှန်တယ်လူကတော့ပျောက်သွားမှာမှန်တယ်သူကစားသုံးသူရဲ့အဲဒီမှာခွင့်ရပြီးအေးရှိတယ်လေအဖောက်တဲ့တယောက်ရုတ်သွားမှာအရန်ဆိုးတယ်နာမည်ပြက်မှာအရန်ဆိုးတယ်မြန်မာနိုင်ငံမှာတော့နာမည်ပြက်ရင်နာမည်ပြောင်းလိုက်မယ်ဆိုတဲ့သူကရှိသေးနာမည်ပြက်ကိစ္စမရှိဘူးနာမည်ထပ်ပြောင်းလိုက်အောင်ပဲပေါ့เนาะအဲဒါမျိုးလေးတွေကလည်းရှိတယ်เนาะဆရာတို့မှလုံဆရာကြီးအများကြီးကျန်ပါလေစနစ်လေးနိုင်ငံတကာဟုတ်ကဲ့သူတို့လိုအကြီးစားပေါ့ဟုတ်ကဲ့ဟိုပစ္စည်းအမေပေါင်းတောင်းတဲ့ချီပြီးလောက်တာတွေကအများကြီးနောက်ပိုင်းဖြစ်လာမယ်ပေါ့ဟုတ်ကဲ့ဖြစ်လာရင်ဟောခုနဟို delivery အတွက်သူတို့ကကဲလိုက်ပို့ရမှာလေဟုတ်ကဲ့လိုက်ပို့တဲ့အခါမှာသူကဟို wholesale မှာမဟုတ်တာ retail တွေပဲเนาะတဦးကပါလဲလိုက်ပို့တဦးကလည်းပါလဲလိုက်ပို့ဆိုတော့ဥပမာဟိုဟို transport ပေါ့ဒီအဘာနဲ့ပို့မှာလဲမော်တော်ဆိုင်ကယ်နဲ့ပို့မှာလားဟောရှိတယ်ဂျပန်ဆိုရင်ဆိုင်ကယ်နဲ့ပို့ဟုတ်ကဲ့စပိန်နေနဲ့ပို့နေစပိန်နေနဲ့ပို့မှာလားလုံးပြင်းအဲအဲ့ဒီတော့စပိန်နေနဲ့ပို့တာနင်းဒီတနာစပိန်နဲ့ပို့လို့ရတယ်ဝင်းမော်တော်ဆိုင်ကယ်နဲ့ပို့မှာစသဖြင့်ပေါ့နော်အဲ့ဒါက traffic ပါရောဘာပြဿနာဖြစ်စေနိုင်လဲဆိုတာလေးတော့ဟိုအားနည်းချက်ထဲမှာတခုစဉ်းစားနေရရှိပါတယ်အခုမှပဲဆက်ဆက်ပြီးတွေးမိတာပါဆရာဒီမှာတော့လောလောဆယ်မြန်မာပြည်ကတော့စပိန်နဲ့တော့အနည်းဆုံးပို့နေကြတာတွေ့ရပါတယ်များသောအဖြစ်ပေါ့နော်ใช่နိုင်ငံငါမောအဲ့ဒါမြန်မြန်ဆန်ဆန်ရအောင်ဘလို့နီးရနေပို့ကြနိုင်ငံငါကတော့ခုနပြောဘလို့သူတို့ကဟို delivery service ကိုကိုရီးယား service တကယ်ဟိုကမ္ဘာကျောင်းဥပမာ DHL လို့လို့ခါမျိုးဒါပေမဲ့ DHL ကဈေးကြီးတယ်ပေါ့လေသူကပစ္စည်းပို့ရဟာအဲ့ဒါသူကကမ္ဘာကျော်ကြီးတွေပဲတော့သူတို့ကခုနလိုသူတို့တင်လိုက်ခရေကဝယ်တဲ့လူကရောင်းတဲ့လူကရောဒီပစ္စည်းဒီချိန်ပို့နိုင်မလားဆိုသူတို့ကကြိလိုက်ပြီလေဘယ်လဲတော့ဘာနဲ့ပို့ရမလဲသူတို့အကုန်တတ်မှတ်ချက်ရှိတယ်လို့ဘယ်တော့အန်ဩဖို့ကောင်းလဲဆိုရင်အဲ့ဒီပို့လိုက်တဲ့ပစ္စည်းပက်ကင်ကိုနော်အဲ့ဒီကိုရီးယားဆာဗစ်ဟိုတကားပေါက်ကိုပဲသွားချလိုက်ပြီလုံလောက်တယ်အဲ့ဒီမှာသူတို့ကကတ်လိုက်တဲ့သူတို့ရဲ့စတစ်ကာလေးကကိုကပြန်ရောက်လို့ဟိုကဝယ်တဲ့လူရောရောင်းတဲ့လူရောကိုရဲ့ကွန်ပျူတာဒါမှမဟုတ်ဟင်းဆက်နဲ့ကြည့်နေအဲ့ဒါဘယ်အချိန်ကဒီကနေပြီး airport လာ seaport ဘယ်ရောက်သွားလဲဘယ်ရောက်သွားလဲဆိုတော့အကုန်မြင်းနေရတယ်ရဲစနစ်ကြောင်အရင်မြင်းနေရတာမှဟိုရောက်သွားတဲ့အထိတလန်းလုံးလေရင်ကြီးနဲ့တည်သွားရင်လည်းမြင်းနေရတယ်တင်မောကြီးနဲ့တည်သွားရင်မြင်းနေအဲအဲ့ဒါလို online ဟို shopping နဲ့ဟိုပေါ်တာ e-commerce ခေါ်တာပေါ့နော်ကျွန်တော်စီမှာတော့အဲ့ဒီအစင်ရောက်ဖို့တော်တော်လုံးမတည်ခုလည်းတော်ပါတယ်တော်တယ်ဘာဖြစ်လို့တော်တဲ့လူတွေလည်းတော်တယ်အခုလည်းဟိုပေါ့နော်မြန်မာပြည်အဲ့တော့ဟိုသမီးတို့ဝယ်တာဘာညာဆိုရင်ရှင်းပြနိုင်တယ်နောက်ပြီးတော့သမီးတို့တွေဆိုရင်တဘောကအဲတပတ်တွင်မကြိုက်ရင်ပြန်ပြောကိုကြည်ုံနောက်ကိုကြည်ုံအဆင်ပြေလားတချို့ဆိုဖုန်းဆက်ပြီးတော့ကိုမေးတယ်ကိုကြည်ုံအဆင်ပြေလားအဆင်မပြေဘူးလားအဆင်မပြေရင်တပတ်တွင်ပြန်လဲလို့ရဆိုဒီမှာလဲဟိုစော့စော့လို့ပေါ့လေ tracking မကောင်းမိမဲ့သူတို့ရဲ့ဒီလူချင်းဆက်ဆံရေးပေါ့လူချင်းဆက်ဆံရေးမှာအဲရော့တဲ့ DPC ပို့လိုက်တဲ့ဘတ်ဆိုပြီးပေးပြီးပြန်သွားတဲ့လူလည်းရှိတယ်။အဲဒါမှမဟုတ်ဖုန်းဆက်ပြီးတော့ကိုအဆင်ပြေရလားဘာညာလဲအဲ့လိုမျိုးလည်းရှိပါတယ်။ဆရာတို့စီမှာတော့လူရဲ့ဝန်ဆောင်မှုကပို့ပြီးတော့ရေးကြည့်တာပေါ့လေ။ရှော့တော့ကမအိမ်မောင်လုံးစီမှာအဲ့ပစ္စည်းတွေပို့ရင်အခုဘလို့ပို့နေလဲ။သူအပ်လိုက်တာလား delivery အပ်လိုက်တာ။အမတို့ shop တော့ကိုမှာကိုပိုင် in house logistics ရှိတယ်။ပေါ့နော်ဒါသူကဒီရန်ကုန်တွင်းကို delivery အကုန်ပို့ပေးတယ်။အဲ့ဒါကိုတော့အမတို့ခေါ်တာကတော့ ENG expert ပေါ့နော်။ဆိုဒီရန်ကုန်ပြင်ပတွေပေါ့အခုကတော့မြန်မာပြည်လုံးကိုဒီမရောက်တဲ့နေရာမရှိတော့ဘူးဒီ logistics ကမြန်မာ post နဲ့ပါအမတို့တွေ့ပြီးတော့လုပ်တဲ့တကြောင်မလို့မြန်မာပြည်လုံးမရောက်တဲ့နေရာအခုမရှိပါဘူးအချိန်တို့တွင်းရောရောက်အမတို့ပုံမှန် delivery ကတော့2 to 4 day နှစ်ရက်ကနေ4ရက်အတွင်းလုပ်ပေးထားတယ်ဒါပေမဲ့တချို့ဒီမြကြီးနားဘက်ကဟိုဒီရခိုင်ဘက်ကတော့မှာတဲ့ customer တွေကြရင်တော့နည်းနည်းလေးတဲ့အချိန်ပို့ွားတာမျိုးတွေတော့ရှိတယ်ဘာလို့လဲဆိုတော့ဒီ logistics ကအမတို့ကတစင်တပ်ပတ်တီကိုပို့ပြတပ်ပတ်တီကမှတစင်ပို့ွားရတဲ့အကြောင်းမျိုးအဲ့ခါမျိုးကြရင်လည်း customer ကအမတို့ကအရင်အကြောင်းကြားတယ်အဲ့လိုဆိုအဆင်ပြေမလားပေါ့နော်ဆိုတော့အမတို့ရဲ့ policy တဲ့ရက်ကနည်းနည်းကြော်ပါတယ်ပုံမှန်ပြင်တော့အမတို့စူးစမ်းပြီးပို့ပါတယ်ဆိုတော့အဲ့ပို့ရမဲ့နေရာအကွာရောပေါ့ motive ပေါ့နော်ဒီမှားတဲ့ပစ္စည်းကဈေးပိုကြီးွားဟုတ်တယ်မလေးပို့ရတဲ့နေရာနေထားပါဥမာဒီရန်ကုန်မြို့နဲ့ရန်ဝေးရဲ့နေရာကြတော့ဒီသူ့ရဲ့ဒီတချို့ပစ္စည်းအကြီးကြီးတွေမှားတာမျိုးတွေရှိရပေါ့နော်ဆိုတော့တချို့ကြတော့လည်းဘာလို့လဲဆိုတော့မန္တလေးလိုဒီတောင်ကြီးလိုနေရာမျိုးကနေရေခဲတက်တာအကြီးကြီးတွေမှားတယ်ဒါပေမဲ့ transportation ကနေတော့တော်တော်လေးကြီးွားတာမျိုးတွေရှိတယ်အဲဒါကြောင့်အမတို့ရဲ့ဒီစရိတ်ပူကြီးတာပေါ့ဈေးပူကြီးတာမဟုတ်ဘူးစရိတ်ပူကြီးတာပေါ့နော်ဆိုတော့ပို့တဲ့အမတို့ရဲ့ဒီ client နေရှိတဲ့ဒီမန္တလေးရုံးခွဲကနေပစ္စည်းယူပြီးတော့သူတို့တက်လဲထားပို့ပြီးတော့တက်တာအဲ့လိုမျိုးစားဖြစ်တယ်လားဈေးကတော့အပြင်ကတော့တိတ်မကွာဘူးပေါ့အပြင်ကတော့အတူတူပဲရှင်ဈေးကအတူတူပဲအဓိကကတော့ဒီတေးပို့ဆောင်ရင်ဈေးတည်းရတက်သွားတာဟုတ်ကဲ့သူတမားခင်ဗျနိုင်ငံတကာသတင်းအထူးသုံးသက်ချက်ရဲ့ပထမပိုင်းကိုဒီနေရာမှာခਿੱတအကြံအားကိုပြုပါခင်ဗျဒုတိယပိုင်းကိုဆက်လက်တင်ဆက်ပေးပါမယ်
ဒါကတော့အွန်လိုင်းဆေးဝယ်စနစ်ခေတ်ဖြစ်လာတဲ့အားနည်းချက်အားသာချက်ကိုပထမပိုင်းအနေနဲ့တင်ဆက်ပေးခဲ့တာပါ။ဒုတိယပိုင်းကိုမနက်ဖြန်မနက်မှာဆက်လက်ဆောင်မြော်ကြည့်ရှုကြဖို့တရင်ကောင်းပါပါရှင်။ Five Plus ဒုတန်လိုက်ကအွန်လိုင်းရှော့ပင်းတွေရဲ့အကြောင်းမေးမြန်းဆွေးနွေးမှုပထမပိုင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီကနေ့ည09:00မှာတပတ်အတွင်းသတင်းတွေကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပရိသတ်များအားလုံးရှင်လန်းချမ်းမြေကြပါစေရှင်။